Arkan block by Dupu Base Cabanacus. You can go out Miran Tessania die, Dudia copied Nance along the out, Nidima. English salon at the Tupeda but the baby of Pay, I'll do it to La Vigue, Lila Bay, John Becalobai, a video show, Kenneth the day, Kulila hat, a movie is Rosie, Caminale, now would be me by, is a book cash by, big joint channel, YouTube channel, Dipu, my inspiration for you, YouTube channel, subscribe to video by, I don't want you to mind. Okay, let's get started. Number 1, number type, user, USER, user. Users are don't be able to I don't be able to buy. I don't be able to USER user. I don't be able to combination. COMBINATION combination. Bounce chain combinations are the kuna the bounce a day. Ma avoid the kuna the bounce a day. Longer the kuna the bounce a day. How combination of cord the kuna the bounce a day. Combine live your combination live your bounce a day. Maton failure. FAILURE failure. Mao mention Jachochin Ludia Jachologic failure failing failure pit. Number lay many MEANING many solo in the cuckoo is solo in or many coy. What's the many or if sologic? Yeah, I am solo in as a lay mubona or many the cuckoo is solo in pay by MEANING many solo in Manga medicine. MEDICINE medicine Sebinya MEDICINE medicine Sebinya Makia philosophy PHILO philosophy Tatanica beta Adigaro Draco Bada Mubana philosophy Tatanica beta Makuna teacher TACH teacher Siama Lipede Siama Pede Siama number shy communication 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 ပြောဆိုဆက်ဆံခြင်းဆက်ဆံပြောဆိုခြင်းတူတူအဓိကတော့လူနှစ်ယောက်ရဲ့ကြားမှာဖြစ်ဖြစ်လူအများနဲ့တယောက်ရဲ့ကြားမှာဖြစ်ဖြစ်ပြောဆိုဆက်ဆံရဲ့တစ်ဖက်နဲ့တစ်ဖက်ဟိုဘက်ဒီဖက်အပြန်အလှန်ပြောဆိုဆက်ဆံခြင်းကို communication လို့ခေါ်ရဲ့ internet ကြောင့်လူတိမှာ communication skill ကောင်းမှုလိုအပ်တယ် Number 9 night number 9 NIGHT night ညဖက်ပါနော်ညဖက်ဖြစ်တဲ့ number 10 chemistry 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 ဓာတုဗေဒ CHEMISTRY chemistry ဓာတုဗေဒ Number 7 disease DISEAS disease yoga DISEAS disease yoga Number 6 disk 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 computer တော့အတက်ပြဖြစ်တဲ့ဒီက CD ပြားဒီပါနော်ကျွန်တော်ဒီက disk လို့ခေါ်ပါတယ် DISK disk computer တော့တက်ပြ Number 7 energy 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 RN လူတယောက်ရဲ့ RN လူတယောက် RN ရှိမှခွန်အားရှိမှအလုပ်လုပ်နိုင်မှာဖြစ်တဲ့ RN energy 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 RN စစ်လေ nation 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 ဆိုလူမျိုးဖြစ်တယ်လူမျိုးစု what is your nationality ဆိုလို့ရှိရင်မင်းရဲ့နေ့ရဲ့လူမျိုးကစာလူမျိုးတွေပေါ့ organic ကိုရခိုင်လူမျိုးဗန်ပြောဖြစ်တယ် Number 6 road award road lamb အဓိက lamb မှာပါနော် lamb မှာ road လို့ခေါ်တယ် Number 6 row award row ဇက်ကောင်တစ်ခုခုရဲ့ role model ဖြစ်လို့ရှိရင်တစ်ခုခုရဲ့စံပြပုဂ္ဂိုလ်ဖြစ်တယ်ဗာနော်စံပြဖြစ်တဲ့ဇက်ကောင်တွေဆိုဇက်ကတကမှာ role model ဒီမှာ main role leading role ဆိုတော့ရှိခဲ့ဒီကဆိုရဲဇက်ကရဲ့ဟိုအဓိကကြားလို့ပြောဖြစ်ပါတယ်စစ်ခွနဲ့ soup အစိုးယူပြီး soup ဟင်းတော့အစိုးယူပြီး soup ဟင်းတော့ Number 6 advertising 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 ကြော်ညာ ADVERTISING advertising ကြော်ညာ location စစ်ကို location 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 ဒီနေရာ LOCATION location ဒီနေရာဖြစ်ပါတယ်20 success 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 အောင်မြင်မှုလူတယောက်ရဲ့အောင်မြင်မှု success အောင်မြင်မှု20 addiction ADDITION addition ဆိုတိုးရှင်းခြင်းဖြစ်တဲ့တခုခုပါနဲ့ကိုကတခုခုတိုးရှင်းလာရဲ့ကိုယ့်ရဲ့လုပ်ငန်းရှိဆိုဒီတစ်ခါတွင်ကျတဲ့ addition လို့ခေါ်ပါတယ်တခုခုပေါင်းထည့်လို့ခေါ်ပါတယ်22 apartment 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 တိုက်ခန်းလူနေမှုအဆောက်အုံတွေအခန်းလိုက်ရှိအောင်တိုက်ခန်း apartment လို့ခေါ်ပါတယ်23 education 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 ပညာရေး EDUCATION education ပညာရေး24 math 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 သင်္ချာဘာသာရလို့ဒီပြရပါတယ် MATH math
တင်ရှားဘာသာရဲ့25 movement MOMENT movement တိုးတောင်းရေကာလလို့ဒီပြရပါတယ် movement တိုးတောင်းရေကာလ26 painting စီးတုတ်တဲ့ PIN TING painting စီးတုတ်တဲ့စီးရှယ်ပါနော်29 politics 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 နိုင်ငံရေးခံယူချက်လူတီ politics လို့ကြတယ်နော် politics နဲ့ပတ်သက်တဲ့အပိုင်းလို့ကြတယ်ဆိုရင်နိုင်ငံရေးလို့ကြတယ်နိုင်ငံရေးခံယူချက်ပြင်းထန်လို့တွေအများကြီးလုပ်ခဲ့ပါတယ်28 attention အာယုံစူးစိုက်ခြင်းအာယုံစိုက်ခြင်း attention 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 အာယုံစိုက်ခြင်း29 decision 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 ဆုံးဖြတ်ချက်ချသည် DECISION decision ဆုံးဖြတ်ချက်ချသည်30 event event အခမ်းအနားလုပ်တယ် event အခမ်းအနားဥပမာမင်္ဂလာဆောင်အခမ်းအနားဥပမာအစည်းအဝေးအခမ်းအနားအားလုံးလို့ဆို event လို့ခေါ်ပါတယ်30 property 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 income မြေပါနော်ကိုနေထိုင်ရဲ့ income မြေတီကို property လို့ခေါ်ပါတယ်32 shopping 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 ဈေးဝယ်သည်33 student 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 ကျောင်းသားကျောင်းသူ34 WOOD wood တိုက်တာ35 competition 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 ရှင်ပြိုင်မှုတယောက်နဲ့တယောက်ရှင်ပြိုင်ဆိုလို့ရှိရင် competition 36 distribution DISTRIBUTATION distribution ဆိုတာဖြန့်ရှည်ရပစ္စည်းကုန်ပစ္စည်းတစ်ခုခုကိုဖြန့်ရှည်ရရန်ကုန်ကနေတန်တွေရနာဆိုင်ရှိရောဖြန့်ရှည်ဆိုလို့ရှိရင် distribution လို့ခေါ်ပါတယ်39 entertainment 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 ဖျော်ဖြေခြင်းENTERTAINMENT entertainment ဖျော်ဖြေခြင်း36 office OFFIC office ရုံးခန်း OFFIC office ရုံးခန်း39 population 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 လူဦးရေနေထိုင်မှုပါနဲ့ဒီမြို့တစ်မြို့ကြီး population သိချင်လို့ရှိရင်ပေါ့မြို့နာမည်ကိုရေးထည့်ပါပြခဲ့မှာပေါ့Indianapolis population ကိုရေးထည့်ခဲ့ Indianapolis မြို့မှာနေထိုင်လူဦးရေတရားဖြစ်ပါဒီပိုင်းကကိုမျိုးကိုနိုင်ငံလူဦးရေကိုသိချင်လို့ရှိခဲ့နိုင်ငံကို population ရဲ့ရှိရထည့်လိုက်ပါပြီးခဲ့ Google မှာဟက်ခဲ့လိုက်တင်နိုင်ပါဒီနေရာမှာကျွန်တော် population ထွက်တယ်ပါနော် P လို့ထွက်တယ် P လို့မထွက်ပါကြောမြန်မာတင်မှာသင်ခါက British English ကသင်ခါမှာ POPULATION population ထွက်တော်ညာတဲ့အကျော် US America မှာသင်လို့ရှိခဲ့ American accent ရ POPULATION population လို့ထွက်တယ်မှာနော်population နဲ့ population တစ်ဖိတ်စီကွာပါတယ်နည်းမသိတာကွာတက်လို့တခါကြလို့ရှိရင်ရှုတာ confuse ဖြစ်နေအောင်ကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်let's say president PIE assign DND president သမ္မတဒီနေရာမှာကျွန်တော်စာလုံးဆင်မရလို့ဒီတိုင်းထားခါချက်ဖြစ်ပါတယ်နားလည်ပြီပါ30 တက် unitဆိုတာ unit အလိုက်ပါနဲ့ကဏ္ဍအလိုက်သူ unit နဲ့သူပြောပါ42 category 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 အမျိုးအစားအတန်းအစားဥပမာကြည့်ဦးဆိုကြည့်ဦးမျိုးအစားမှာထောက်ဘက်ဆိုထောက်ဘက်သူ့ရဲ့ကဏ္ဍအလိုက်ထားအောင် category လို့ခေါ်ရဲအမျိုးအစားအတန်းစလိုက်ခွဲခရရဲ Asian တရား complexity ကိုတန်းစီရခမှာ category ဆိုတဲ့စကားနားလည်ဖို့ရေးကြည့်ပါ secret CIGARET secret စလိုက်ပါနော် secret စလိုက်တဲ့မင်းကြီးပဲတော့တော့နော်44 contest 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 စကားစား 45 introduction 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 အစပြုသည့်46 opportunity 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 ဆိုလူတယောက်ရဲ့အခွင့်အရေးဖြစ်တဲ့ opportunity 49 performance PRFORMANC performance ဖြောဖြေအနုပညာပါနော်အနုပညာဖြည့်သိမှုပါဝင်ဆောင်ရွက်မှု46 driver DRIVR driver ကားမောသမား49 flight FLINE GHT flight flight ကလေယာဉ်ပြောဖြစ်ပါတယ်ကျွန်တော် flight နဲ့ flight နဲ့မှားလာပါတယ်လေယာဉ် okay လေယာဉ်ပြန်ပါနော် flight လို့ခေါ်ပါတယ်length 50 LENGTH length အလျားပါနော်အဟျားဖြင့်အလျားဖြစ်တယ်50တက် magazine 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 မှာလည်းစာအုပ်ဆင်များလို့အတန်းထားခြင်းဖြစ်ပါတယ် MAGAZINE magazine စာစောင်52 newspaper NEWS PAPER newspaper သတင်းစာ
53 relationship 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 အဆက်အသွယ်ပါနဲ့တစ်ခုနဲ့တစ်ခု relationship ဖြစ်တယ်ဥပမာအိမ်ထောင်ရေးကိုလည်းနှစ်ယောက်ပေါင်း relationship လို့ခေါ်ရယ်မိသားစုဆိုလည်း relationship လို့ပြောရယ်တကယ်ချင်းအပေါင်းအသင်းကမှ relationship လို့ပြောတယ်ဒါကတော့အဆက်အသွယ်တယောက်နဲ့တယောက်ရင်းနှီးဆက်ဆံမှုပါဖြစ်ပါတယ် relationship ဆိုတိုင်းလင်မယားလို့ပြောဆိုမဟုတ်ပါ54 teaching teaching သင်ကြားခြင်း55 cell cell ဖို့ပြောဆိုဖြစ်ပါတယ်56 dealer ဖေးဝေသူများလို့တပည့်ဖေးရှက်ဝေတပည့် dealer 59 finding finding ကနောင်မှာဆိုလို့ရှိရင်တွေးဟိဟာတရားစီရင်ဆုံးဖြတ်ချက်မှာလည်းအသုံးပြုပါတယ်58 lake ကန်ပြောပါတယ်ကန်ဖြစ်တယ်59 member member အဖွဲ့ဝင်အသင်းအဖွဲ့တစ်ခုခု၏ member ဝင်လို့ရှိရင် member လို့ခေါ်ပါတယ်60 message message သတင်းmessage တယောက်နဲ့တယောက်အပြန်အလှန် message ပို့ကြတယ်ဆိုသတင်းအချက်လက်မျှဝေလို့ပြောပါတယ်60 phone phone လက်ကင်ဖုန်းပါနော်60 sense အာယုခံစားမှု sense အာယုခံစားမှုလူတယောက်မှာအာယုခံစားမှု၅မျိုးရှိပါတယ်63 appearance ရောက်လာခြင်း appearance ဆိုတာလူတယောက်ရဲ့ကိုနေဟန်တာမြင်ရမှုသူ့ရဲ့ပုံပတ်တံတောင်လေးပြောခြင်းဖြစ်ပါတယ်64 association association အသင်းအဖွဲ့ association အသင်းအဖွဲ့ဖြစ်ပါတယ်65 concept concept အယူအဆအမြင်သဘောထားcustomer customer မြန်မာပြည်မှာပဲထွက်ပိုင်း customer မဟုတ်ပါ customer ဈေးဝယ်လူဖြစ်တယ်69 death death ဒီဆုံးရှင်မှာလူတယောက်ဒီဆုံးတော့ dying လို့ပြောတဲ့ညာနဲ့ death ဒီဆုံးမှုပါတရားလူတယောက်ဒီဆုံးသူရဲ့ death ဆိုတော့နော်သူရဲ့ဒီဆုံးခြင်းမှတ်တမ်းဝင်ရဖြစ်တယ်discussion discussion ဆွေးနွေးရှင်69 housing housing အိုးအိမ်နေရာချတာရှင်ဥပမာတက္ကသိုလ်ကျောင်းသူကျောင်းသားလေးဆိုခဲ့တက္ကသိုလ်ကျောင်းသားလာတက်လို့ရှိခဲ့အိုးအိမ်နေရာချရရဲ့ငှားရမ်းရရဲ့90 inflation ငွေဖောင်းပွားမှု inflation ငွေဖောင်းပွားမှု90 insurance insurance အမခံရှက် insurance အမခံရှက်92 MOD mood စိတ်ခံစားချက်ပါနော်စိတ်ထဲမှာခံစားနေရ mood ပါနော် current mood ဒီလိုမျိုးဆိုလူတွေတင်ကြရှင်93 woman woman အမျိုးသမီးတယောက်94 advice advice အကြံဉာဏ်ဖြစ်တယ် ဆိုရင် advice အကြံဉာဏ်ပြည့်လို့ advice ကကြတဲ့အကြံဉာဏ်ဖြစ်တယ် blood 3 effort effort လုံလ effort လုံလဖြစ်တယ်လူတယောက်ရဲ့လုံလကြိုးစားမှုဖြစ်တယ်89 expression expression မျက်နှာအမှုအရာ expression မျက်နှာအမှုအရာ90 importance importance အရေးပါတော့ဖြစ်တယ်အရေးပါပါနော်89 opinion opinion ထင်မြင်ယူဆချက်လူတယောက်ရဲ့ my opinion is ဆိုလို့ရှိတယ်လူတယောက်ရဲ့မိမိရဲ့စိတ်ထဲမှာထင်မြင်ယူဆချက်ဖြစ်တယ်ရဲ့ထင်မြင်ယူဆချက်ဒီမှန်ရှင်းမှန်နေမယ်မှားရှင်းမှားနေမယ်သူကတိကျရရမှုမေးစောပြဖြစ်တယ်ရှိစေ payment payment တခုခုငွေပေးချင်ကိုစည်းဝေက payment လုပ်တဲ့ခါမှာကိုဘဏ်ကတ်နဲ့လုပ်လားကို cash တင်ငွေသားကိုင်ပြီးလုပ်လိုက်ပါမျိုးမူတည်ပါတယ်ရှိစေတက် reality reality အမှန်တကယ်ဖြစ်ရှင်းပါနဲ့အမှန်တကယ်စင်စစ် reality 69 responsibility responsibility တာဝန်ယူခြင်းတာဝန်သိတတ်ခြင်း63 situation situation အခြေအနေ64 skill skill ကျွမ်းကျင်မှုလူတယောက်ရဲ့ကျွမ်းကျင်မှု skill statement
Shasing statement. STATMED statement. Topian shit. Shasik wealth. WEATH wealth. Shanta Jua Mook. Shasik application. APPLICATION application. Shalwa din Odibaya, Shalwa din, Ludiaga, Aluku Shadow, apply the application Tiavana. Shasik city, CINDY, city, Mubia. Shasiko county, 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 county of Mimabima, though nearly here Ubama, counties or Gentile, Karayo, Poblaci Pebai. Goes DPTH death and net, DPTH death and net. Goes estate, estate can win, estate can win. Goes night foundation, FOUNDATION foundation, omit, FOUNDATION foundation, omit. Goes grandmother, a poor one, a Bama was a pede, GIND, grandmother, a poor, GIND, grandmother, for mother yashima, grandlage, grandmother yabai. Goes hot, HERD hot, Nalo, Ludiawi at the Shuama, ye by Nalon pede, goes prospected, PSPCTIV, prospected, shoot up, Jawi, my prospective point of view banner. Go ye, Mimi shoot on here, Kilo Shigi, Kuma, or Tabalo Shigi, Penton Pete, goes a cow photo, double, PHOTO photo, double, goes a connect recipe, IECIP recipe. Posani studio, goes a check studio, STUDIO studio, goes a go, topic, a Gauya, Gauzai, topic, a Gauya, Gauzan, Tiopianzi topic. 100 တရားဘာနဲ့ဆိုဖြတ်တဲ့အလုံး collection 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 သိမ်းစီရှင်တခုခုသိမ်းရင်ဘာလဲ collection လို့ဒီမှာခေတ်ဆိုခေတ်တစုသိမ်းလိုက်တယ်ဘောမဆိုဘောမတစုသိမ်းလိုက်တယ်ဆိုရင် I collect the pen here ဒီမှာတခုခုဘာလဲငါဘောမတွေဒီမှာသိမ်းရင်ငါခေတ်နဲ့မှာသိမ်းပြီတခုခုပြပြီးတော့ collect လုပ်တယ်တခုခုသူပစ္စည်းအမျိုးတူရှင်းတူသုံးမလားစုမလားသိမ်းရဖြစ်တယ် collect လုပ်ကြတယ် collection လုပ်တယ်သိမ်းစီရှင်ဖြစ်ပါတယ် okay အားလုံးကိုဗီဒီယိုရှင်းကိုနာထောင်ပြီးလေ့လာခိုင်းအရောက်စီတောင်ကိုကျေးဇူးတင်ပါတယ်အင်္ဂလိပ်စာတိအထမကတိုးတက်လာပါစေဟောဟာရတီကိုလက်တွေ့စကားပြောမှာအသုံးချနိုင်ပါစေလို့အကျွမ်းဟာစုံကွန်တောက်ပေးလိုက်ပါတယ်အားလုံးကျမရှင်တကပါစီ see you at the next lesson